မေရိကန်နယူးယောက်မြို့ကဆူရောတာကီရဲ့ဟီးရိုဆိုတဲ့ဒဇန်တွင်မျိုးစစ်ဗီဒီယိုမိတ်ဆက်ပွဲကိုမလ6ရက်နေ့မှာပြုလုပ်ခဲ့ပါတယ်။တချင်းချက်ဖို့သာပါဝင်တဲ့ဟီးရိုဆိုတဲ့ဒဇန်မျိုးစစ်ဗီဒီယိုတဲ့ကရှင်းတွေအကုန်လုံးကိုတော့တာကီကဖန်တီးထားတာဖြစ်ပြီးချီလာ၊စူပန်ထရာ၊ချွေဖြူ၊ခင်ဆုချင်းဖြူဖြူထွေးတို့ကပါဝင်သုံးဆောင်ထားကြတာဖြစ်ပါတယ်။တရက်ပံ၄ခုထွက်ကြည့်ထားတဲ့ဆူရောတာကီအနေနဲ့သူ့အတွက်မာခံပရိသတ်တွေရမယ်ဆိုရင်မြန်မာပြည်ကိုပြန်ရောက်လာမယ်လို့ထင်နေသူကဒါရိုက်တာရဲမြင့်လွင်ပါဒီကွေထဲမှာတော့မြန်မာပြည်ကသေယုဆောင်တွေနဲ့အမေရိကန်ကဆူရောတာကီတို့ပေါင်းဆက်ထားတယ်လို့ပြောပါရယ ဟီးရိုဆိုတဲ့ဒဇန်အယ်ဘမ်ကိုတော့လာမယ့်မလ14ရက်နေ့မှာဒဇန်ကိုကျိုးတဲ့အနေနဲ့ပြန့်ချီသွားဖို့ရှိနေပါတယ်အခုမိတ်ဆက်ပွဲကိုနယူးယောက်မှာနေတဲ့ဆူရောတာကီမလာနိုင်ခဲ့ပေမဲ့သူ့ရဲ့မိတ်ဆွေပေါင်းစုတွေကသူ့ကိုစမိတ်ဆက်ပေးခဲ့တာဖြစ်ပါတယ်။သူကမှဆက်ရုပ်တီးဝိုင်းကဂီတာသမားနိုင်စောကတော့တာကီရင်ထဲမှာရှိတဲ့မြန်မာငွေသက်တွေကိုအကောင့်ထဲပေါ်ပေးခဲ့ရလို့ဝမ်းသာတဲ့အကြောင်းပြောခဲ့ပါတယ်။ဒကြံသင်းနဲ့အစ်တမထတာလည်းကြာပြီလေ။အထာဒကြံဝါစပြီးနောက်ပိုင်းနေခိုးလို့ဒါတွေပဲပြန်ဆုံနေကြတာများတဲ့အခါကျဒကြံသင်းတချင်းအစ်တထွက်စေခြင်းနဲ့သူရင်ထဲမှာရှိတဲ့မြန်မာငွေသက်လေးတွေလည်းအခုတော့အကောင့်ထဲပေါ်ပေးတဲ့သဘောပါပဲ။ဒကြံသင်းအစ်တတပုတ်အေးသက်စီရောက်သွားရင်နေနဲ့ပါ